စပိန်နိုင်ငံကအမီရီးယားစိတ်ကန်းကိုကြာတာရင်းနေကဒုက္ခသည်60ထက်မနည်းရောက်လာခဲ့ပါတယ်ဒီရွှေပြောင်းလေစီဒုက္ခသည်တွေဟာမြေထဲပင်လယ်အတွင်းမှာကယ်ဆယ်ရေးသင်္ဘောတွေရဲ့ကယ်တင်မှုကိုခံခဲ့ရပြီးနောက်မှာစပိန်ကမ်းခြေကိုရောက်လာခဲ့တာဖြစ်ပါတယ်အာဖရိကတိုက်ကထွက်ပြေးလာကြတဲ့လေစီရွှေပြောင်းဒုက္ခသည်တွေဟာလေနစီနဲ့အတူပင်လယ်ထဲမှာမျောပါနေကြတာဖြစ်ပြီးနောက်ထပ်ဒုက္ခသည်36ယောက်ကိုတော့တောက်ကြနေမှာစပိန်စိတ်ကန်းကိုတည်ဆောင်လာမယ်လို့ကယ်ဆယ်ရေးသင်္ဘောကဆိုပါတယ်